မင်္ဂလာပါရှင်နိုင်ငံတကာသတင်းအနေနဲ့ယူကရိန်းလေကြောင်းတိုက်ခိုက်မှုကြောင့်ရုရှားစစ်သည်မော်တစ်စီးထိခိုက်ပျက်စီးတဲ့သတင်းကိုပြပြချင်ပါတယ်ယူကရိန်းရဲ့လေကြောင်းတိုက်ခိုက်မှုတစ်ခုကြောင့်ရေတပ်စစ်သည်မော်တစ်စီးထိခိုက်ပျက်စီးမှုတွေဖြစ်ပေါ်ခဲ့ကြောင်းရုရှားရောယူကရိန်းကပါအတည်ပြုခဲ့ပါတယ်တံပြန်ထိုးစစ်အစီအမံတွေတိုးတက်မှုသိမ့်မရပဲကြံ့ကြာနေသလိုအနောက်နိုင်ငံတွေစီကနေလက်နက်နဲ့စစ်ရေးအထောက်အပံ့ဆက်ရမရမရမရဖြစ်နေတဲ့ယူကရိန်းအတွက်တော့အခုသတင်းဟာစိတ်တက်ရေးရအရာအတက်စရာဖြစ်လာပါတယ်ယူကရိန်းစစ်လေရင်တွေဟာပဲ့ထိန်တုံးကြီးတွေကိုအသုံးပြုပြီးခရိုင်းမီးယားကျောဆွယ်ကမ်းလှေရှည်ပြင်မှာကြောက်ချထားတဲ့ရုရှားကမ်းတက်တိုက်ရှည်ရင်ကိုဖျက်ဆီးပစ်နိုင်ခဲ့တယ်လို့ယူကရိန်းကအစောပိုင်းမှာထုတ်ပြန်ခဲ့ပါတယ်။ရေရင်ပေါ်မှာခဲယံမီးကျောက်တွေနဲ့ဒရုန်းတွေလည်းရှိနေတယ်လို့ယူဆရပြီးအပြင်းထန်ထိခိုက်ပေါက်ကွဲမှုတွေဖြစ်ခဲ့တယ်လို့ယူကရိန်းကပြောတာပါ။ရုရှားကာကွယ်ရေးဝန်ကြီးဌာနကတော့ဖီဒိုဒိုရှားမြို့မှာတိုက်ခိုက်ခံရတဲ့စစ်ရေရင်မှာထိခိုက်မှုတွေရှိခဲ့တယ်လို့ပဲကြေညာထားပြီးတော့ပျက်စီးမှုအတိုင်းအတာကိုတော့ဖော်ပြမထားပါဘူး။ပေပေါင်း360ရှေလျားတဲ့ရေရင်ဟာစစ်သည်225ဦးနဲ့တင်ကား10စီးကိုတင်ဆောင်ပြီးကန့်တက်စစ်စင်ရေးတွေဆင်နွှဲနိုင်စွမ်းရှိပါတယ်။ယူကရိန်းလေတပ်ပြောရေးစုခွင့်ရအရာရှိယူရီအင်ဟတ်ကအခုအခါမှာရုရှားရေတပ်ဟာဖွဲ့စည်းပုံဆုပ်ယုပ်တဲ့ထက်ဆုပ်ယုပ်လာနေပြီလို့ကြွေးကြော်ခဲ့ပါတယ်။သူကရုရှားအနေနဲ့အချိန်မနှောင်းခင်ယူကရိန်းပိုင်နဲ့ခရိုင်းမီးယားကနေထွက်ခွာသွားသင့်ပြီလို့လည်းပြောကြားသွားပါတယ်။ပြီးခဲ့တဲ့လတွေအတွင်းယူကရိန်းဟာခရိုင်းမီးယားမှာရှိတဲ့ရုရှားစစ်ရေးပြင်းထန်တွေကိုပုံမအယုံဆိုင်တိုက်ခိုက်လာခဲ့ပါတယ်။ပင်လယ်နက်နဲ့ဆက်ဆက်နေတဲ့ခရိုင်းမီးယားဟာယူကရိန်းပိုင်နဲ့ဖြစ်ပေမဲ့2014ခုနှစ်ကတည်းကရုရှားတပ်တွေကျူးကျော်ဝင်ရောက်ထိန်းချုပ်ထားခဲ့တာဖြစ်ပါတယ်ရှင်။နိုင်ငံရဲ့နေရာဒေသတော်တော်များများမှာတိုက်ပွဲတွေထောက်ခွဲမှုတွေပောက်ကွဲမှုတွေဖြစ်ပွားနေပါတယ်။စစ်လက်နက်ပစ္စည်းကျွမ်းကျန်တွေကအနည်းငယ်ရှိပါတယ်။ယင်းဒီကြုံမှုမရှိတဲ့အဲ့ဒီလိုစစ်လက်နက်ပစ္စည်းတွေကိုကင်တွေတာနေရာရွှေ့တာထိုးစွာတာအရာဝတ္ထုတစ်ခုခုနဲ့ပစ်ပေါက်တာတွေမလုပ်ပါနဲ့အမှတ်သားပြုလုပ်ထားပြီးတော့မိမိတို့ယုံကြည်ရတဲ့အဖွဲ့အစည်းတောင်းရှိသူတွေကိုအတိပေးအကြောင်းကြားပါ